သူတို့မြင်စားစားကောင်းတယ်အတူဝင်အရင်အရသာရှိတယ်အသားလေးလည်းအများကြီးပဲဆိုတော့ကို့မလေးပီတိဖြဲပြီးတော့ဆိုတော့အရင်စိတ်ရှင်းနိုင်မှုရှိတာပေါ့နော်အဲ့လိုစားတော့ကတော့ပွဲတော်လေးမှာပဲဖွဲ့တာလေပွဲတော်တရုတ်ဖျားပွဲရှိရဲ့ဗမာဖျားပွဲရှိရဲ့ဒါပေါ့နော်အဲ့တခါကျတော့ခုကကျတော့တရုတ်ဖျားပွဲလည်းမရှိတော့ဘူးဗမာဖျားပွဲလည်းမရှိတော့ဘူးဆိုတော့စာသမားတွေကလည်းပဲခုမနာလိုက်တာနည်းနည်းငယ်ကြာရောပြီပေါ့နော်ကြာရောတခါကျတော့စာသမားတွေလည်းလွမ်းပြီးတော့တောက်ဆူတာကြတာပေါ့အနွေရောက်ပေးပါသမီးတို့ဘလောက်ပဲစေးကြည့်ကြည့်လုပ်ပေးပါပေါ့အသားလေးလည်းမြမြစားရတယ်သူများမှသွားဝယ်စားတဲ့ခါကျတော့လည်းဒီလောက်ကြီးမရဘူးပေါ့အသားလေးအဲ့တခါကျတော့အနေဝင်ရလဲစေတနာလဲပါတယ်ပေါ့နော်မိသားစုလိုမျိုးပဲစားတောက်ဖွဲ့ရကိုလိုမိသားစုလိုမျိုးပဲနေထိုင်စားတောက်စားရောက်ကြဆိုတော့အဲ့ဒါကိုသူတို့ကလဲသဘောကျတာပေါ့နော်အဲ့တခါကျတော့အဲ့ဒါရောက်ဖြစ်သွားတာပါဘိမာကျော်တယ်ဆိုတော့ကိုအသက်တရှိပဲပေါ့သာသမီတွေကြာမွေးမွေးခဲ့တယ်ပေါ့နော်အနေဝင်အသက်တရှိသဆောင်လို့ပေါ့အနေဝင်အသက်25နှစ်စားအလုလုတာဒီကြိုက်ကြိုက်လေးကျော်တယ်ဘုံမျိုးစုံကြောင်းတာပေါ့အဲ့ဒါအကြီးကြီးမှာကြတော့တပွဲကို3000ပါကင်းမော်ပါတယ်ပစောပါတယ်ဝဲဥချောင်းပါတယ်ဝက်သားနဲ့ဆိုတော့ဝက်သားပါတယ်ပဲပြုတ်ပါတယ်ပဲပြုတ်ပါတယ်ကြီးဦးပါတယ်ဗောနော်ဒါတော့မိတ်ဗောမိတ်ဗောဒါကကြတော့မိတ်စသားနဲ့ဆိုလို့ရှိရင်ပေလဲစာပဲကြီးဦးပေလဲစာအစုပ်ပါပါတယ်ဆိုလုံးပေလဲစာစုပ်ပါတယ်ဟိုဗောပဲပြုတ်လို့ဘာလို့ကုတ်ပါတာပေါ့ဒါจิตနဲ့ဝေတာနဲ့ပဲกวาดတာလေတချို့ကြတော့ဝေတာซ้าတယ်တချို့ကြတော့จิตซ้าတယ်အဲ့ဒါမှာပင်လဲซ้าတော့အစုတ်ထက်ပြီးတာပေါ့เนาะဝေတာမှာတော့ကြတော့ဝေဥ6တခုပို့ွားတာပေါ့အဲ့လိုမျိုးပေါ့เนาะအဲအရင်ကတည်းကဘိမ့်မှာပဲကြော်ခဲရောက်ထားခဲ့လာတယ်ဘိမ့်မှာအများကြီးရောက်လာတနေ့ကိုညနေ3နာရီလောက်ကစားထွက်တော့9နာရီလောက်ဆိုတော့ရှင်ဘာကြီးကြိုက်မရှိတော့ဘူးအချိန်20လောက်တော့ကုန်တယ်အခုကနေပြီးရောင်းလာတဲ့ခါကျတော့ရက်ကုန်လည်းရောင်းတဲ့ခါကျတော့ဒီဘိဆဆောက်ရောက်ဖြစ်တာပေါ့နော်အဲ့လိုမျိုးတွင်းတို့ဘိမာကကျတော့ဒီဆလကရီကိုဗီနီကာမသုံးဘူးပအုပ်ရီစစဲကိုသုံးတာအဲ့လိုမျိုးဒါတဲ့ခါကျတော့ဒီပအုပ်ရီမပါလို့ရှိရင်ကြိုက်ကြီးကြိုက်ရဆမကောင်အရသာမတူဘူးပေါ့နော်လိုနေတာပေါ့ဆလကရီနဲ့ကကျတော့သူတို့ဆလကရီနတ်နဲ့အတွင်းတို့ပအုပ်ရီနတ်နဲ့မတူဘူးအရသာသူကကျတော့သူ့ရဲ့အရသာကဘယ်လိုပြောမလဲဆိုတော့တအားစူးစူးကြီးမဟုတ်ပဲနဲ့အချိုဓာတ်လေးနည်းနည်းပါပြီးတော့စရတာပြပြလေးပေါ့နော်ဆော်ကြီးဗီနီကာအပေါ်ပဲချမ်းပွားတာပေါ့ချစ်စူးစူးကြီးမဟုတ်တော့ဘူးအတဝင်းကကိုအိတ်စားသလိုပဲပေါ့အိတ်စားသလိုပဲထပ်ပြီးရဲကိုကြော်တဲ့အခါကျတော့ရှင်နဲ့အသားလေးမြများဒီကစတမာတယောက်စားလိုက်ရတဲ့အရသာဆိုတာတအားလေးလေးနည်းနည်းဖြစ်သွားတာပေါ့နော်ဟိုအသားလေးလည်းမြများစားရတယ်ပြီးတော့ခါကျဈေးလဲတက်တာနဲ့ဈေးလဲတက်တာတယ်စိတ်ကျဉ်နံမှုလဲရှိတာပေါ့နော်အဲ့လိုမျိုးတွေပေါ့အဲ့ဒါချိုးကြတော့လဲလေးလေးစားတာပေါ့နော်တချို့ကြတော့လဲပေါ်ပေါ်စားတယ်ဆိုတော့သူတို့ရဲ့အရသာကိုစားတဲ့ခါကျအရောက်လို့ရှိရင်တယောက်နဲ့တယောက်မတူကြတော့ဘူးပေါ့နော်မတူတဲ့ခါကျတော့ကိုဟာကိုမြည်လိုက်တဲ့အရသာဆိုကိုခံစားမှုလေးတစ်ခုပေါ့နော်အဲ့ဒီခံစားမှုလေးပေါ်မှာသူတို့စိတ်ကြိုက်ဖြစ်သွားလို့ရှိရင်ကိုလည်းတင်တတ်ပေါ့နော်အဆင်ပြေအောင်လုပ်ပေးတာအမျိုးရယ်သူတို့ပွဲမထဲခင်မှာသူတို့မြီးခိုက်လိုက်တာပေါ့မြီးပြီးလို့ရှိရင်အရသာတော်ပဲကောင်းပါတယ်ဆိုလို့ရှိရင်လားကိုကထပ်ပေးလိုက်တာပေါ့ပွဲပြားတဲ့ဟာကျတော့ရန်ကုန်မှာကျတော့သူတို့ကထင်းရင်နဲ့သုံးတာလေအတွင်ဝဲလို့ကြတော့တကြားကြီးရဲ့အုံလို့ရဲ့သုံးတာအုံလို့မြများသုံးတယ်တကြားမြများသုံးတယ်ပေါ့နော်စေတကြားလည်းမပါဘူးအရသာကလည်းနည်းနည်းကကလေးစားရတာပေါ့နော်အရသာရှိရှိစားရတယ်တခါကြတော့သူတို့ကလည်းဒီရသာကိုခံစားဖို့တဲ့ခါကြတော့ဒီဘိမုတ်ကိုအရန်စားချင်လို့အခုလှူရတာအဲ့လိုမျိုးသူတို့ကအရန်ကြိုက်ွားတာပေါ့နော်ပထမဦးဆုံးသူတို့မစားဖို့တဲ့ခါစားလဲစားဖို့တဲ့ခါကြတော့အခုဆိုတအားကြိုက်ွားပြီသူတို့ကဒါမလှုပ်တကြလှုပ်ပေးပါရတယ်သူတို့ရသာလေးခံစားချင်လို့ဒီသခွေရရဲ့ရာသာလည်းဓဏီပြားနဲ့လှုပ်ထားတာလေဓဏီပြားကြတဲ့ဓဏီပြားနဲ့လှုပ်ထားတဲ့ခါကျတော့ဒီဟာရာသာပို့ထုခဲ့တာပေါ့နော်ရာသာဈေးနှုတ်ကကျတော့တပွဲတစ်ထောင်ပဲချိုးသားစားရအောင်ပေါ့လေအစားသမားလေးလည်းကစတမာလေးလည်းကောင်းကောင်းစားရတယ်ရာသာရှိရှိလည်းစားဈေးလည်းတက်တက်တာနဲ့ဈေးတက်တာလေးစားရတာပေါ့နော်အဲ့လိုမျိုးဒါလေးတွေလှုပ်ထားတာဟောအွန်လိုင်းမိုင်းနေရာကြတော့ဟိုတကယ်လို့ပေါ့နော်ညီမတို့ဒီ sim light တွင်ရနေမှာတယ်ဆိုလို့ရှိရင် delivery က free နဲ့ညီမတို့ပို့ပေးရယ်ဒါတခြားကြီးမနိုင်နီးစရာတွေရနေပို့ပေးရယ်ဆိုလို့ရှိရင်တော့နီးစရာနီးသလောက်ပေါ့နော်နီးသလိုမျိုးဈေးနှုန်းလေးတွေချို့ချို့လေးနဲ့ပို့ပေးရယ်
ใส่ไฟใช่ยาลีนายยานี่วิโดยาเซนายที่เซมาไลง่ายกว่าง่ายกว่าเอาเช่นนั่นเลยเนี่ยที่พยาแลนชาเสียเซนแลนมาอีเตเตบ่เนาะไอ้ยามาเลยสาวไปรูปย่อมาเลยไปดูเลยลาซาลูยาดาบ่เนาะไอ้ดูไม่รู้ใส่มาไปยายยาตาเสเสซาดาบ่เนาะไปดูกูไทยจ่อท่าได้ด้วยป้อยีสูเลยป้อยีเสเสซาดาบ่เนาะเบยตูรีแลซะเลยล้วนซ้าฉินแลหลูรีอกโลลาพี่รออ้าเปิโลยาดาบ่เนาะเบยตูรีโอแลยังล้วนนี่ดาบ่เนาะลาได้จะล้านจะบ่รู้ชินแลยาออกวินลาแค่ไปบ่าเบยยาตาล้วนนี่ดิเบยยาตาล้วนแลหลูรีซะอกโลวินลาซะอ้าเปิโลยาดาบ่เนาะเจซุติมาเด้เลย